Cho dòng là gia đình nhưng mà này ngàn đó xích đã cũng mà sân luôn này đi để America đi vô dòng đi gia đình nếu bao dùng mà là bao dùng mà nhưng mà này ngàn đam nhau cũng có như mình là phải nhà này những nhà đại học nhà khai giảng mà đi rồi cho nó cũng vào tham gia sự đồng nghiệp đã cố áp lại. Aku na cho nó sẽ cả thêm ra qua từ bà về cho nó đâu hả thì American này ngà Soya State Department nhé sponsorship này bọn đấy thì mà lý là vô tuệ cho nó ra ba cho nó này ngay season mà ba bảo cho nó rồi này ngay đào khả này mà học bảo cho nó ba lại này cho nó rồi đủ cả chụp phim lòng ngào phim lòng này phục vụ đấy ba cho nó rồi lý là vô tuệ pin này để không gì đi cả nó thì diversity and tolerance in multi-ethnical societies of the world. Pero American này ngà nó cố đấy của bà tụi tama apa với tụi biểu bài cho nó này ngà nhiều lúc anh này bạn nhịp trên này tụi cái đó toàn đi là cái nào học bảo, nó mà công nào đi để nhảy xí, số đi để xí mày, cái nào này ngà để xem này lúc xem để cái nào này ngà ta đi là đi để nhảy xí mày, tụi đi mà là bị đó, chú trong account số này xem đi là bị đó cả. Tất này là đi là một gia này áo số đấy như thế này, lúc bài. Rồi cho nó đi đây rồi Islam bắt đầu vấn đề ông đi này, cho nó Islam đâm vào mà ngã usong số gì một ba. Vì rồi đi ông đây union suy luận này to religions as power, religions for peace. So đấy nhà mà cho nó là co-founder này pa bài. Ấy mà đại người này là thì bắt đầu bảo dùng ta hazard là gì, nãy lệ mùi thì sau gì. Thêm nhiều loại mà bùi phê sai gì rồi mà tham gia này cho nó chú giá thì xí bài cho nó Islam đó mà vì mà tham gia trong sẽ lấy cũng để thế à đi đông ngao lâu đi ra nhưng mà vì hàng lúc bao dùng bà bao dùng đi thay này em đang là này này à nhưng mà là đi diversity mà cái đó nhưng mà đây là không đến đấy rồi nó nhiều biểu bài nhưng mà là đi mà tu quê bia hôm nhà tôi mà cho nó chỉ gì nhiều số này để bao thâu này chỉ bị ní cái gì đấy là bao nhiêu thứ để mà bán được cái này xin thì đã mà sao bảo sao để được biểu lộ mấy bảo bao mong sống thì đã em đã làm vậy nó cái đó đặc khu đấy xin ông bố tôi ra để thu về lại mấy số này về đã mà biết thế này cái sao được biết vậy cái là trong nó cho nó này cái diversity số nào cái luôn nhiều mà cho nó chăm nhắc Quran mà thì cái sao này bắt đầu nó chết rồi lúc đó biết chuyện humanity này bắt đầu lúc đó alo đồ vấn đề đặc khu đấy là biết gì đấy vấn đề đặc khu đấy mà phun này mà số đấy giàu già complementary pair cái này lưu nhiều bao giờ này language đi lên lưu nhiều phía bỏ là gì đấy dùng gì thế này bắt đầu lưu vào đấy truth is one về tao hi thế sao đi à đi đặc khu đấy về khi sinh này à cũng nào cũng mấy sự toa rồi thì mình bảo vấn gì cả lần đi ta ác anh đàn nó bảo vấn gì mà chỉ để lưu bị ta trên cả là tụi nhà gì à thì à bây giờ ra xem đi hobby mình anh ấy phải mà chọn lại nó đặc khu đi rồi thế sao đi à về tôi đó là về quê bia mù đi à trên nhà tôi mà xí quê bia mù đi xí ấy là u chăm nhá của mà Allah xem nhá cả mấy thà đấy alo u bà đã đặc khu đấy thì ông ngài lâu này ngài mà lâu phù lúc rồi thì ní cho nó rồi Islamization để vào lâu Islam thì gì lúc rồi này nhìn ông này u đi đâu cho nó rồi à trang cu trang ngài này điểm bia bù lúc đấy ấy đi Allah đủ tập bố sau này ai đó à linh ngài này mà phải tầm anh nói gì u đại vậy rồi thà alo ngủ dùng gì thì ông ngài lâu này này nó đấy tu đâu cũng mấy à thế chẳng nhà dùng gì nào lâu mà lá luôn mấy thằng ta đã nói mà la ikraha fi din there is no compulsion in religion anh nuôi nín đẹp gì anh nín đẹp gì em hay đi ao cho nó đúng là bê lúa mà lúa đi ao dùng gì nào đâu luôn mấy à tu ye tu hạt ta này cái chuyện rồi phê oza nó mà liều oza go đi cũng là biểu đi xóa mồm oza go cái chuyện rồi phê goစိတ်တုံးလုံးချယုံကြည်လာမှသာလျှင်အဲ့ဒီယုံကြည်မှုကိုတန်ဖိုးရှိတယ်လို့အစ္စလာမ်မှာပြောထားပါတယ်เนาะအဲ့ဒါကြောင့် diversity ဆိုတဲ့နေရာမှာလည်းပဲလူမျိုးတွေမတူကြတာကိုလည်းကုရ်အာန်ကပြောထားတယ်အယူဝါဒတွေမတူကြတာကိုလည်းပြောထားတယ်သို့တော့ဘယ်လိုနေကြမလဲမဟာတမန်တော်မြတ်တက်တော်ထင်ရှားရှိတော်မူတဲ့အခါမှာဘာသာပေါင်းစုံကျင့်နေခဲ့တယ်အထူးသဖြင့်အရှိအလယ်ပိုင်းက Semitic religion တွေเนาะ Jew တွေရှိတယ်เนาะ Zoroastrian ဆိုတဲ့ Majusi တွေရှိတယ်no Coptic Christian နဲ့ Nestorian တွေရှိတယ်ဘာသာမှမယုံတဲ့လူတွေရှိတယ်ရုပ်ဝါဒသမားတွေလည်းရှိတယ်နော်အားလုံးကိုတမန်တော်မြတ်ရဲ့အခြေခံကတော့လကုမ်ဒီလကုမ်ဝလီဒီခင်ဗျားတို့အယူနဲ့ခင်ဗျားတို့နေကျွန်တော်တို့အယူနဲ့ကျွန်တော်တို့နေအဲ့ဒါ coexistence ဆိုတာဟိုတုန်းကရှိ peaceful coexistence နော်ခင်ဗျားတို့အယူနဲ့နေခင်ဗျားကလည်းကျွန်တော်အယူယူမှာမဟုတ်ကျွန်တော်ကလည်းခင်ဗျားအယူယူမှာမဟုတ်
ဒါကြောင့်ဒီနေ့ကျွန်တော်တို့ဘာသာပေါင်းစုံလုပ်နေတယ်ဆိုတာကျွန်တော်ကတရက်ကိုဗုဒ္ဓဘာသာတရားလိုကျင့်နောက်တစ်ရက်ဆိုခရစ်ယာန်လိုကျင့်နောက်တစ်ရက်လိုဟိန္ဒူလိုကျင့်ဒီလိုကျင့်နေတာမဟုတ်ပါဘူးကိုယ်ဘာသာတရားကိုနဲ့ရှိုင်းစံကြီးအမြင့်တမြင့်မှအတင်းဆောင်မခံမနဲ့ကျင့်သုံးတယ်သို့တော်ပဲလေကြံတဲ့ဘာသာတရားတွေကိုလည်းပဲဒီမှာကျွန်တော်လာပြီးကျွန်တော်ပြောခြင်းနဲ့ tolerance ဆိုတဲ့အင်္ဂလိပ်စကား you tolerate something that is wrong no that is one meaning နော်မှားနေတာတခုကိုကိုကသဘောထားကြီးစွာဖြင့်အောက်အီးသိခံခြင်းဒါအတိတ်ပဲတခုပါဒါပေမဲ့နောက်အတိတ်ပဲတခုရှိသေးတယ် you try to understand the other people point of view တခြားလူတူရဲ့ရှုထောင့်ကိုကိုကနားလည်ပြီးနိုင်တာတို့မတူကြတာဒါကြောင့်ဖြစ်တယ်မတူနိုင်ဘူးဆိုတာမှာတော့သူ့ရှုထောင့်နဲ့ကိုရှုထောင့်ရှိတယ်ဒင်္ဂါတစ်ခုရဲ့ခေါင်းနဲ့ပန်းလိုပါပဲတို့ကပန်းကမြင်နေတယ်နော်ခေါင်းဆိုတာရှိနိုင်သေးတယ်အဲ့တော့ we try to understand မတူဘူးဆိုတာတော့မှန်တယ်သို့တော်လည်းပဲအဲ့ဒီမတူညီမှုကိုနားလည်မှုပေးခြင်းကို tolerance လို့ထင်ပါတယ်နော်အဲ့ဒါကျွန်တော်တို့ရဲ့အစ္စလာမ်တရားတော်ရဲ့အခြေခံဖြစ်တဲ့အခါကျတော့ဒီအမေရိကန်နိုင်ငံကလည်းဒါကိုအခြေပြုပြီးဘာသာပေါင်းစုံမှီတင်းနေထိုင်တဲ့နော် multi ethnical society မှာလေ့လာဖို့ဆိုတဲ့အခါမှာကျွန်တော်အင်တာဝန်တာပါတယ်အဲ့တော့မြန်မာပြည်မှာဖြစ်နေတဲ့အနေအထားများကလည်းခုနကကျွန်တော်တို့ဖွဲ့ကလူတွေအကုန်လုံးဒီပါသဘောတူပါတယ်နော်အကုန်လုံးပဲပါသဘောတူတယ်ဥက္ကဋ္ဌဦးမြတ်ဆွေပြောသလိုပါဘာသာရေးမဟုတ်ပါဘူးဘာသာရေးဖြစ်အောင်လုပ်နေတယ်ကျွန်တော်တို့အင်တာသတိထားရမယ်ထောင်ချောက်တွေရှိတယ်ဒေါသတွေထွက်အောင်ဦးစင်းပြောသလိုအဲ့ဒါကိုပြောတော့ခင်ဗျားတို့ဒေါသတွေကိုစွာပေးနေဒေါသထွက်လာပြီးတော့ဒီဘာသာရေးနှစ်ခုရဲ့ထိတ်တိုက်မှုဖြစ်သွားရင်အဲ့ဒီမသမာသူများအင်မတန်ဝင်သာနေမယ်အဲ့ဒီထောင်ချောက်ထဲကျွန်တော်တို့ဝင်မသွားအောင်လုပ်ရမယ်အဲ့တော့ဘယ်လိုလုပ်ရမလဲဆိုတော့အချိန်ကြာမှာပါရေးရှိမှာပါနော်ယူသားတဲ့ဖြူစင်တဲ့လေးလာဖို့အချိန်မရှိတဲ့အများပြည်သူများကိုတဖြည်းဖြည်းကျွန်တော်တို့ကခုခံအားတွေတက်လာအောင်လုပ်ပေးရမယ်မသမာသူများတွေးထိုးလှုပ်ဆော်လို့မရအောင်အမှန်တရားတွေနဲ့ကျွန်တော်တို့ကအစားထိုးပေးရမယ်ဒီအမုန်းတရားတွေကိုပဲလုပ်နေကျွန်တော်တို့အများကြီးမေးဖို့မေးတယ်အမေရိကန်မှာ hate speech နဲ့ freedom of speech ကထိတ်တိုက်ဖြစ်နေတယ်အဲ့တော့ freedom of speech ကဘယ်အချိန်မှာဘောင်ကျော်ပြီးတော့ hate speech ဖြစ်သွားလဲဒါပေမဲ့ freedom of speech ကိုတော့သူတို့ခိုင်ထားပြီးမယ်လေအဲ့ဒီ speech တခုဒီ violence တခုကြမ်းဖက်မှုတခုကိုဥတည်နေပြီဆိုရင်သူတို့ဒါကိုဟန်တာဖို့အတွက်နည်းတွေအများကြီးရှိတယ်ဥပမာဒီနေ့ကျွန်တော်တို့ရောက်ခဲ့တယ် sheriff department ကိုရောက်ခဲ့တယ် chief နဲ့ကျွန်တော်တို့တွေ့ခဲ့တယ်ကျွန်တော်ဒီနေ့ကိုမေးတယ် freedom of speech ကိုတော့ခိုင်ထားတယ်ဒါပေမဲ့ဒီတရားပွဲတစ်ခုမှာအမုန်းတရားဖြစ်ပြီးတော့အဲ့ဒီအမုန်းတရားရဲ့နောက်ွယ်မှာအကျိုးဆက်တွေဖြစ်လာနိုင်ပြီဆိုရင်ရဲကချစ်ချင်းလာပြီး disperse လုပ်ပေးနိုင်တယ်ချစ်ချင်းဒီအုပ်စုခွဲလိုက်တော့ဒီအုပ်စုခွဲလိုက်လို့ဒါကသူက freedom of speech ကိုအင်မတန်ကိုနှစ်ကာနဲ့လက်စုပ်လက်ကင်ပြုထားတော့လူအဖွဲ့အစည်းမှဒီပဲနေအဲ့ဒီအမုန်းတရားများမပြန့်ပွားရေးအတွက်သူတို့မှာအစီအမံတွေရှိတယ်ဒါကျွန်တော်တို့ရခဲ့တဲ့ပညာလေးတွေပေါ့နော်အဲ့တော့အဲ့ဒီလိုပေါ့လေအဲ့ဒီအမုန်းတရားတွေမပြန့်ပွားရေးအတွက်ကျွန်တော်ရဲ့နီးဗျူဟာကတော့ကြိုက်တဲ့လူတွေကြိုက်တယ်မကြိုက်တဲ့လူတွေမကြိုက်ဘူးနော် VOA မှာလည်းနှစ်ခါကျွန်တော်ပြောပြီးပြီအမုန်းတရားတွေဖြန့်နေတဲ့လူတွေကိုဖမ်းတာတို့စီးတာတို့အေးအေးယူတာတို့ဒါကျွန်တော်တို့အလုံးမဟုတ်ဘူးနော်လောက်တာမလောက်တာနဲ့ပတ်သက်လို့လည်းကျွန်တော်ဘာမှမပြောချင်ဘူးသို့ဆိုကျွန်တော်တို့လုပ်ပေးနိုင်တာဘာလဲဆိုရင်ခုနပြောတဲ့ကိုယ်ကံအားတွေမြင့်လာအောင်အုပ်စုအားလုံးအတွင်းမှာဘာသာတရားအသီးသီးရဲ့အမှန်တရားတွေကိုပြောထားရင်ဥပမာပသမာသူတွေကဒီပြည်သူတွေကိုအသုံးချလို့ရတော့မှာမဟုတ်ဘူးစိတ်ကူးရင်မဟုတ်ပေမဲ့လည်းအချိန်ကြာမယ်ဆိုတာသဘောပေါက်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ဒီအထင်မြင်လွဲမှားမှုတွေကိုကျွန်တော်တို့ဖြည့်ရှင်းခြင်းကနေပြီးတဲ့အခါမှာနော်ကျွန်တော်တို့ဒီအဲ့ဒီလိုဘာသာတရားကိုနိုင်ငံရေးအလို့မှာသူတို့အသုံးချသွားမယ်မသမာသူများရဲ့အန္တရာယ်ကနေပြီးတော့ကျွန်တော်ပြောတဲ့ဘာသာတရားက hijack လုပ်ခံနေရတယ် hijack လုပ်ခံအလူကျစီခံနေရတယ်နော်ဘာသာတရားကိုသူတို့တလွဲလုပ်နေကြတယ်ဒါကိုကျွန်တော်တို့ပြည်ပရအောင်ကျွန်တော်တို့ကြိုးစားနေပါတယ်ကြိုးစားတဲ့နေရာမှာလည်းအခုနပြောသလိုပါပြဿနာရဲ့အဓိကသည်အသိပညာမြဲမှုနဲ့ဆင်းရဲမှုနော်ဒါကိုကျွန်တော်တို့ကချက်ချင်းနဲ့ပြုပြင်အောင်မလုပ်နိုင်ပါဘူးအဲ့တော့ကျွန်တော်တို့ဘာသာပေါင်းစုံ religion for peace ပြည်သူများရဲ့ development လူမှုဘဝဖွံ့ဖြိုးတိုးတက်ရေးကိုတပိုင်းတနိုင်အိမ်တွင်းအကြမ်းဖက်မှုတွေကလေးတွေကိုလက်ယူရှုထားတာတွေအခုရခိုင်ပြည်နယ်မှာဆိုရင်ကျွန်တော် UNICEF နဲ့ပေါင်းပြီးတော့ဒီဟာတွေလုပ်နေပြီရခိုင် camp ထဲမှာပေါ့ Rohingya camp ထဲမှာပေါ့ဒီလို train the trainer ဆိုပြီးသင်တန်းပေးမဲ့လူတွေကိုလူငယ်လေးတွေကိုကျွန်တော်တို့ရွေးထားတယ်လူငယ်လေးတွေကို child protection လူငယ်လေးတွေယောဂဗျာမဖြစ်အောင်ဘယ်လိုပညာပေးမလဲ water treatment sanitation အဲ့လို domestic violence စတဲ့နော် gender issue ဒါတွေနဲ့ပြည်သူရဲ့အကျိုးကိုပြုရင်းကနေပြီးတော့ကနော်
ဒီအုပ်စုနှစ်ခုကတယောက်နဲ့တယောက်လူသားဆိုတဲ့ကြက်တီမှုပေါ်မှာတသားလေးဖြစ်တယ်ဆိုတော့မြင်လာတဲ့အခါမှာသဟဇာတာပြန်လည်းဖြစ်လာမယ်အရင်တုန်းကလည်းရှိခဲ့တယ်အခုမှဒီပြဿနာကမသမာသူများတွေးထိုးလို့ဖြစ်ခဲ့တာနှစ်ပေါင်းကယာမဟုတ်ထောင်နဲ့ချီပြီးတူနေခဲ့ကြတာနော်ဒါညင်းလို့မရတဲ့ဇမိုင်းရဲ့အထောက်ထားပါနော်အဲ့တော့ဘယ်လိုအနေနဲ့ပဲနေခဲ့ဒီဒေသမှာဒီအုပ်စုတွေနေခဲ့တယ်ဆိုတာတော့သမိုင်းအထောက်ထားအခိုင်အမာရှိတယ်နော်ရှိခဲ့တဲ့အတွက်ကြောင့်ဟိုတုန်းကလည်းနေခဲ့ပါတယ်တူတာမတူတာတခါနာပါနော်ငင်းငင်းချမ်းချမ်းနေတဲ့အခါရှိတယ်စစ်မဲ့ဖြစ်ပွားတဲ့အခါရှိတယ်နော်သို့တော်လည်းပဲအတူနေခဲ့တဲ့အစဉ်အလာတွေရှိတယ်ဒီစိတ်ဓာတ်တွေကိုပြန် revive လုပ်အသစ်တစ်ခုမဟုတ်ပါဘူးအဲ့ဒီနည်းနဲ့ကျွန်တော်တို့ဖြည့်ရှင်းမှုကြိုးစားနေပါတယ်အားလုံးကျေးဇူးတင်ပါ